မင်္ဂလာပါခင်ဗျာဆရာမောင်ထွန်းသူဘာသာပြန်ထားတဲ့ရဲတိုက်ဝတ္ထုအပိုင်းတင့်ကဲအခန်းငါးကိုဆက်လက်ဖတ်ပြပါမယ်ခင်ဗျာမိန်းလာမျိုးများပေါက်ကွဲသည့်ကိစ္စဖြစ်ပွားခဲ့ပြီးသည့်နောက်၃လခန့်အကြာတန်ရသောမတ်လ၏တည့်ရက်သောမော်လင်းပိုင်းတွင်ဖြစ်သည်နွေဦးပေါထုံမီအရိတ်ရောင်များသည်ပြီးပြီးပြင်းပြင်းပေါ်လွင်နေပြီသည်လေပြင်းလင်းချင်းသည်တောင်တန်းများပေါ်မှပြတ်တမ်းတိုက်ခတ်လျက်ရှိလေ၏ကြောက်တွင်းများထဲမှတည်ထုတ်ပြီးအစုလိုက်အပေါ်လိုက်ပြက်ကတဆန်းချထားသောကြောက်တုံးကြောက်ခဲချောင်းတုံးကြောက်ခဲပုံကြီးများကြောင့်ဖြစ်ပေါ်နေသည့်အကြီးအကျယ်ရုပ်ဆိုးမှုများကိုတောင်တန်းကြီးများကသူတို့အလှဖြင့်ဖုံးကွယ်ထားပေသည်ပြန်သောမိုးကောင်းငင်အဝယ်နေဦးပေါ့၏ Dream Free မြို့သည်တာတော့တာယာရှိလာပေပေသည်အိမ်အမှတ်သော Riskin လမ်းမှ Luna Pin လာသည်ဖြင့် Luna ကြီးထွက်ခဲ့သော Andrew သည်သူနှင့်တာယာလှပမှုကိုတတိမပြုတ်မိပဲမနေနိုင်ချေ။ပေါင်းငင်အလားနဲ့တာယာမှုကြောင့်သူ့စိတ်သည်ထူးထူးခြားခြားပေါ့ပါးကရှင်လန်းတွက်ကြလျက်ရှိပေသည်။ယခုဆိုရင် Andrew Mason သည် Dream Premium Night နေထိုင်ရသည်မှာအတော်သည်နေသားတကျရှိလာခဲ့ပြီ။ထူးဆန်းသောဤမြုပ်ကလေးသည်ရှေးဆန်လာပေသည်။မြို့ကြီးပြားချင်းများ၏အလံဝေးကသတိတကျရည်တည်နေသောမြို့ကလေးဖြစ်၏။မြင်မလာသောတောင်တန်းကြီးများအောက်ခြေဝဲကောက်ကုတ်ရွက်ရွက်ကလေးနှင်းမြုံနေသောအိမ်မြုပ်ကလေးတွင်အပြင်းပြင်းကြိရှိစရာဆို၍ရုပ်ရှင်ရုံလေးတယုံမျှပင်မရှိကြ။အိမ်မြုပ်ကလေးတွင်တတ်ထုတွင်များကြောက်တွင်များနှင့်တတ်ထုကျိုးတန်ရင်ကျိုးလုပ်ငန်းများသာလျှင်ကြီးရဲတင်ရှားသောလုပ်ငန်းများဖြင့်ရက်တည်ရက်ရှိကြ၏။ရင်းလုပ်ငန်းများမှတစ်ပါးအခြားကြိစရာလိလာစရာဟု၍ထူးထူးခြားခြားဘာတစ်ခုမှမရှိပေ။ဖျားရှိခိုးကြောင်းများနဲ့အလုံသမားနေများသည်ကလည်းအထူးအဆန်းပြုလို့၍ပြောစရာရှိပြီဖြစ်ရာအလုံးစိတ်စိတ်ငြိမ်ငြိမ်ရှိလာသောလူအဖွဲ့စည်းလေးတစ်ခုပဲသည်မြို့သူမြို့သားများမှလည်းခက်ဆန်းဆန်းပင်ဖြစ်၏အင်ရူမေဇာနေဖြင့်ယခုအချိန်၌သူတို့တည်တည်နဲ့ဆက်ဆံရ၌ရေချောင်းမြေချောင်းတွေးပါနေသည့်ဒစိမ့်တန်ရာများနဲ့ဆက်ဆံရသလိုပဲစိတ်တွင်းကချိန်မြင်ယူဆမိစေပင်ရှိတော်လဲသူတို့တရေပေါ်၌မခင်ပဲနှံရောစင်မဖြစ်ပဲကမနေချေ။ဤမျိုးတွင်ကုံတွေပွဲစားဈေးတယ်များဓမ္မဆရာများနှင့်တချို့သောလုပ်ငန်းရှင်များမှလူနည်းစုများသာဖြစ်၍လူအများစုမှတတ်ထုတွင်ကုံတွေမှခန့်ထားသည့်အလုပ်သမားများသာဖြစ်နေသည်။အလုပ်သမားများအလုပ်ဝင်ချိန်အလုပ်ဆိုင်များလဲချိန်နှင့်အလုပ်ဆင်းချိန်များတွင်ရိတ်စိတ်စိတ်ရှည်လုံးလာသောလမ်းများသည်အသက်ဝင်ကလှုပ်ရှားနှိုးကြလာတဲ့အိမ်ထိုချိန်များတွင်ညနေတိတ်ဆိတ်သောလမ်းမများပေါ်တွင်တံတိပေါချုံများ၏တိမိခမ်းမိတံများသည်ပဲ့တင်ထန်နေတတ်ပေသည်တန်းစီကတလုံးလုံးတရရသွားလာနေကြသောအလုပ်သမားများ၏စကားပြောတံများသည်လမ်းမများပေါ်ဝဲတောတော်ညံနေတတ်ပေသည်သူတို့၏အဝတ်အစားများဖက်နှက်များလက်များနှင့်မျက်နှာများတွင်ကန့်ညိပေးကြံလျက်ရှိသောမြေမှုန်ငင်းငယ်ရဲများသည်သူတို့အလုပ်၏သဘောတဘာဝကိုပေါ်ပြနေပေသည်သူတို့သည်စကားများများပြောတတ်သောအလေးမရှိကြခြင်းအလွန်စကားနေကြသည်စကားပြောလျင်လည်းဝေလနေသားများ၏လေယူလေသင်အတိုင်းပြောတတ်သည်ဖြင့်အသံဝဲလေသည်သူတို့၏တမောင်ဝအလျဘာသာလဝနေတတ်ကြသည်ဖြင့်မြေသည့်လူမျိုးစုမှရုံသောဆက်ဆံခြင်းမရှိသောတိချားလူမျိုးစုတို့တစ်ခုတည်းဖြစ်လျက်ရှိလေ၏သူတို့သည်တမောင်ဝအလျဘာသည့်ဘာသာနေတိုင်းကြသည့်အကျင့်စရရှိတော်လဲလူတပတ်သားပေါ်အလုံးတနာကျင်လာတတ်ကြသည်သူတို့၏ပျော်ရွှင်မှုများမှလည်းရိုးရိုးရှင်းရှင်းရှိလာပေရာအပြင်လောကသို့ထွက်ရရှာစရာမလိုပေသူတို့၏အိမ်များနှင့်ဖျားရှိကိုကြောင့်များအတွင်၌ရှိကြ၏တခါတည်းရန်သူတို့တည်းသည်မြို့ထိပ်တောင်ဆောင်မှဘောလုံးကွင်းတွင်အချိန်ဖြုံးတတ်သည်သူတို့သည်ဂီတကိုချင့်မြန်လို့တတ်ကြ၏ဂီတဆူရ၌လည်းခစ်ပေါ်တေးဂီတများကိုနှစ်သက်မြန်လို့ခြင်းမဟုတ်ပေရှိကြသောကနဝင်မြောက်သည့်တချင်းကြီးများတချင်းခန့်များတေးဂီတများကိုသာနှစ်သက်မြန်လို့ကြခြင်းဖြစ်လေသည်ညာဦးပိုင်းတွင်အင်ဂျိုအင်ဂျာလမ်းဂျိုလမ်းဂျာများမှတွင်မှဖြတ်တန်းသွားလာလေရှိသောအင်ရူမေဆန်လေးစင်းရသောအလုံသမားရက်ခွက်အချင်းရှိအင်တအိမ်မှဘီတိုပင်၏တေးတချင်းများကိုတော်လကောင်းရှုပင်၏တေးဂီတကိုတော်လကောင်းလှလှပပတင်းနေသည့်စန္ဒယတန်ကိုကြားရသည့်အခါတန့်တော်ဖြစ်ရလေ၏လေနှစ်အလိုက်ပင်ပါလာပြီးမြင့်မားသောတောင်တန်းကြီးများအပေါ်ကြော်လန့်ဖြတ်တန်းကတွေးတော့ဆင်ကျင်ယုံများဖြင့်မသိနိုင်မမြင်နိုင်သောနေရာဌာနစီတို့
ပြန့်လွင့်သွားသည့်ဂီတတံကိုသူကိုယ်တိုင်အယတာမခံဘဲမနေနိုင်ချေ။ဒေါက်တာပိတ်ရှိအလုံးနှင့်ပတ်သက်၍လည်းမြည်သူသောအခြေအနေရှိသည်ကိုအင်ဒရူးနေဖြင့်ကောင်းစွာသိမြင်နားလည်နေပြီဖြစ်၏။ဒေါက်တာအက်ဒရက်ပိတ်ခင်ဗျာအလုပ်ကိုလုပ်နိုင်အောင်မြင်အခြေအနေမျိုးမဟုတ်တော့ပေ။သို့တော်လည်းနှစ်ပေါင်း30ကျော်များသူ၏ကုသမှုကိုခံယူလာခဲ့ကြသောအလုပ်ကမာများသည်အစွဲလန်းထားတတ်ကြသူများဖြစ်သည့်အားဖြင့်သာဒေါက်တာပိတ်မှလည်းတခြားဆရာဝန်ထံမသွားတော့ကြပေ။အခြားဆရာဝန်နဲ့ကုသခံလို့တော့စိတ်မရှိကြပေ။ကံမကောင်းအကြောင်းမသိရင်မကျမ်းမမာဖြစ်နေရတာဒေါက်တာပိတ်ကိုစွန့်ပေး။တခြားဆရာဝန်ထံသွားရင်တစ္ဆာမေကကြားလိုက်မိဟုသောအယူအဆလည်းရှိကြ၏။သို့ဖြစ်ရာဒေါက်တာပိတ်အိယာပေါ်လဲနေတော့လဲဒေါက်တာပိတ်ရှိတုံကန်းများကအဆက်မပြတ်လေပန်းလျက်ပင်ရှိရလေ၏။ဒေါက်တာပိတ်ရှိမှနှမလောင်းဝင်း page ကလည်းလိမ်မာပါနတ်လာပဲတင်အလုံးသမားများ၏စေဝါကုသမှုထက်ဝင်ငွေကြီးပေးသည့်ကိစ္စတွင်အထူးကတာဝန်ရှိသောတပ်ထုချင်းမန်နေဂျာမစ္စတာဝက်ကင်းအားယင်းနီခင်မေအပေါင်းနှင့်ကသူ့ကိုဒေါက်တာ page အားကုမ္ပဏီဆရာဝန်ဆင်းမှမပေးဖြတ်အောင်လုပ်ထားလေသည်ဤသို့ဖြင့်ဒေါက်တာ page ရှိလုပ်ငန်းသည်အရှိန်မပြတ်ဝင်ငွေကောင်းကောင်းရမင်းရလျက်ရှိ၏သို့တော်လည်းဆရာဝန်နှစ်ဦးလောက်ရမည့်အလုပ်ကိုတဦးတဲ့တိုင်ငံရဲ့လုံမီနေသောအင်ရူမေဆန်ပါမူမစ္စစ်ပိတ်ရရှိနေသည့်ဝင်ငွေ၏6ပုံပုံတပုံနဲ့လည်းရရှိလေ၏မိတို့ပင်ရှိစီမှာဘူးအင်ရူမေဆန်သည်ဒေါက်တာအက်ဒရက်ပိတ်အကြားကြွေးမိတိုင်းစိတ်မကောင်းဖြစ်မိလေ၏တကယ်တော့အက်ဒရက်ပိတ်သည်လူရောလူအေးလူကောင်းကြီးတစ်ယောက်ဖြစ်ပေသည်သူခင်ဗျာအထီးကျန်နိုင်လောလှသောလူပြိုကြီးဘဝမှာပင်လွတ်လွတ်လပ်လပ်နဲ့ပျော်ပျော်ပါပါနေခဲ့ရသူမဟုတ်ပေလူသူအရောက်အပေါက်နေပြီးအလွန်ခေါင်းအလွန်ကြမ်းတမ်းလာတော့ဤတောင်ကြားမြို့တွင်လာရောက်ဆင်းမြုပ်ကသူ့အလုပ်တောင်ဝင်အားလုံးကိုချေပြောင်းအောင်လုပ်ကင်ခဲ့ရှာ၏ယခုအချိန်တွင်မူကားသူသည်ဘာကိုမှစိတ်ဝင်စားမှုမရှိနိုင်တော့သည့်နာသာရှိလူမမာဘဝသို့ရောက်နေရှာပြီးဖြစ်လေသည်အဒရက်ပိတ်သည်သူ့နမဘလောင်းဝင်ပိတ်အားအလွန်ချစ်ခင်ရှာသည်ဘလောင်းဝင်ပိတ်ကလည်းသူ့အကိုအဒရက်ပိတ်အားအလွန်တန်ရောစဉ်ကြည့်ရှာသည်လောကကြီးအလယ်နဲ့တွေ့တာစရာဆို၍ဤအကိုဤနမတအူးတည်းသာရှိရာတအူးနဲ့တအူးဘယ်မှာလျင်တန်ဟောစင်မကြည့်ပဲနေနိုင်ကြပါမည်နည်းတခါကျင်အင်ဒရူးမေဆန်သည်အဒရက်ပိတ်ရှိပေးရင်ဝင်ထိုင်ကစကားဆမြေပြောတတ်ရာထိုကံမျိုးနဲ့ဘလောင်းပိတ်ဝင်အလာနဲ့ကြုံကြိုက်ပါကရေရေမောမောနဲ့သူ့အားနှုတ်ဆက်ခြင်းပြုတော်လဲမနာလိုသည့်အရေးအယံတော့သူမိုက်မျိုးလုံးများကပေါ်ပြတတ်လေသည်နှုတ်မှလည်းပြောင်းလို့နောက်လိုနဲ့အမေနှစ်ယောက်သာစကားကောင်းနေလိုက်ကြတာဘလောက်ကြပြီလဲဘာရီများပြောနေကြပါလိမ့်စသည့်စူဇန်ချက်လီသည်အဒရက်ပိတ်မှလည်းနမတန်ရောစင်တော့တန်ရောစင်ကြောင့်သူ့ဝတ်တိုက်တကောင်မဆန်တော့ပဲလူပြိုကြီးပွားဖြင့်အယိုးထုတ်ကအနစ်နာခံခဲ့သည်ယခုအချိန်တွင်မူအသက်အရွယ်ကကြီးပြီးအိယာဘောကမထနိုင်တော့သည့်လူမမဘွားတို့လည်းရောက်နေရပြီတကယ်တော့သူ့ဘဝသည်သူနှမကိုအမိတဟဲပြုရတော်မူဘဝဖြစ်သည်သူ၏လက်ရှိဘဝသည်သူနှမပြုသည်မြနှုတ်ရမည်ဘဝဖြစ်သည်သူနှမ၏အရေးအကဲကိုကြည့်၍သူနှမအားညက်ရိတ်မျက်ရှိဖြင့်ကျေးဇူးတင်သည့်လက္ခဏာကိုပြနေရသည့်ဘဝဖြစ်ပေသည်အဒရက်ပေသည် Dreaming မြို့တွင်ဆက်လက်နေထိုင်စရာအကြောင်းမရှိတော့သဖြင့်ဤမြို့မှဝေးရသို့သွားခြင်းနေရှာ၏အထူးသဖြင့်ဤဒီသား၏ရာသီဥကျွတ်ချပုံမကောင်းမွန်ပြီးပို၍နွနွတွတွနှင့်အားလုံးလာရရှိမိဒေသခုခုတို့ပြောင်းရွှေ့နေခြင်းတချိန်ကဆိုရင်အင်ဒရူးကဒေါက်တာအနေနဲ့ဗာများလောက်ချင်တာရှိပါတယ်ဒေါက်တာရဲ့စိတ်ဆန္ဒကိုဆိုလိုတာပါဟုမေးခဲ့ဘူးရာအန္တရာစပိတ်ကတပ်ပင်းတစ်ချက်လင်းလင်းတွတ်တွတ်ချလိုက်ပြီငါဒီမျိုးနဲ့ဝေးရကိုသွားချင်တာပါပဲလူကလေးရဲ့ဗာကျွန်းကျွန်းအကြောင်းဖတ်ဘူးလေကွသိလားကပ်ပရီကျွန်းအကြောင်းလေအဲ့ကျွန်းကိုငါတို့ဘေးမဲ့ဘေးရဒေတာလုံးမလို့တဲ့ပြောဖို့လေထိုစဉ်ကအင်ရီအမေကိုဖြေပြီးလျင်ပြခြင်းသူ့မျက်နှာကိုဘေးသို့ဆောင်ရမိတ်နေရှာ၏သူဤပြောတဲ့ဆိုတဲ့မှာတကယ်လိုက်လိုက်လည်းလည်းဝါနဲ့တန်းတန်းပါလျက်ရှိတဲ့ဖြင့်နားထောင်နေရသောအင်ဂျူးခင်ဗျာညစွာမှပင်စိတ်ထိခိုက်ခြင်းဖြစ်ခဲ့ရလေ၏အထရက်ပိတ်သည်အင်ဂျူးနှင့်ဆုံမိသည့်အခါတိုင်းအလုပ်အကြောင်းကိုဘယ်တော့မှမမေးချေအလုံးနဲ့ပတ်သက်၍တခွန်းတလီများပင်မဟာခြင်းရံဖန်ရကပြောပြန်တော့လေအလုံးပေါ်တွင်စိတ်ကုန်ခံနေသည့်ဧတံမျိုးဖြစ်တာပြောလို့ရှိ
အလုံးနဲ့ပတ်သက်လို့တော့ငါအနေနဲ့တိတ်လည်းမသိတိတ်လည်းမတတ်ပါဘူးဒါပေမဲ့ငါတတ်တဲ့လောက်ငါနားတယ်တော့တော့အကောင်းဆုံးဖြစ်အောင်စူးစမ်းပြီးလုပ်ခဲ့ပြီးပါပြီကွယ်အထရက်စ်ပေးသည်အချိန်ရှိသမျှအိယာပေါ်၌သာညင်သက်တိတ်ဆိတ်စွာလင်းလျောင်းပြီးဘရင်းမော့ပေါင်ကိုသာလှမ်းကြည့်နေရ၏မနက်တိုင်းအင်းဤတက်လာပြီးချပေးသွားသောဘရင်းမော့ပေါင်ပေါ်မှပေါင်မုတ်အဆအနာများဝတ်ပေါင်ကြောင့်အသားစားများနဲ့အုံးသည့်ဆံလေးများကိုလာရောက်စားတော့ကြသည့်ကတ်လေးများသည်သူ့အတွက်အလွန်စိတ်ဝင်စားဖရာကောင်းသည့်အဖော်မှုများဖြစ်ပေသည်တနင်္ဂနွေနေ့ဆိုရင်တတ်ထုတွင်အတော်တမကြီး Eno TV ရောက်လာပြီး Address Spain နှင့်အချိန်ပြုံးနေရှိရာနှစ်ယောက်သားဗရင်းမော့ပေါင်ပေါ်သို့လာရောက်နားကြသောကတ်လေးများကိုငြိမ့်စိန်စွာကြည့်နေကြကြ၏တချိန်သောအခါအပေါ်ထက်မှပြန်ဆင်းလာသော Eno TV နှင့် Inru တို့ဇုံမိရာအလုံးကြုံနောက်ကြုံရခဲ့တဲ့မနာခင်နဲ့ကြုတ်တွေ့ခဲ့ရတဲ့တောင်သာမေဆန်ရဲ့ဗနိမနာခင်ဟာတကယ်ကိုရှာရှာပါပါပါလာရဲ့မနာခင်ပဲဗျသိလားတနအီနီးပါးလောက်ဗျာငှက်ကလေးနှစ်ကောင်ကစားနေကြိုက်ကြတာတကယ်ကိုချစ်စရာကြည်နူးစရာကောင်းမှပါပဲဗျာအားရပါရကြောသောပူလေသည်အီနော့ဒေးဗီကအက်ဒရက်ဖေးဤတကူးတဲ့သောမိတ်ဆွေစီချင်းဖြစ်သည်ဒေးဗီသည်အလုပ်သမားများပေါ်လာတဲ့အသောဩဇာညောင်းတွေဖြစ်ပြရာဒေါက်တာပေ့ချ်အသက်ရှူမရက်သေးသမျှကာလပတ်လုံးဒေါက်တာပေ့ချ်၏အမိကိုကုမ္ပဏီဆောင်ဝန်ဆင်းမှမဖယ်ဖျက်စေရဟုမကြာခဏကြိတ်ရွယ်ကြုံရလေးရှိသူဖြစ်ပေသည်အိမ်တို့မကြာခဏလာလည်ခဲ့သူနောက်တဦးမှာအနောက်ပိုင်းနေမြေဆိုင်ရာဘန်ကွေ့မန်နေဂျာအင်နူရင်ရီစ်ဖြစ်သည်ရီးသည်အရက်အမောင်းပိန်ရှိရှိထိတ်ပြောင်ပြောင်ဖြစ်၏အင်ရူးကတော့ရီးကိုစတွေ့မြင်ခဲ့သည့်နေ့မှစ၍ခင်မင်းသောစိတ်မဖြစ်ပေါ်ခဲ့ကြီးရီး၏အပြုအမူအနေအထားအပြောအဆိုစသည်များကိုမြေုံများဖြင့်ယုံကြည်စိတ်ကြတဲ့သူတို့မဟုတ်စိတ်ထဲကကြက်ရွံ့မှတ်ချက်ချထားမိလေသည်လူများကရီးအားခင်မင်းလေးစားတဲ့သူတို့ဖြင့်လက်ခံထားကြတော့လဲအင်ရူးကမှလေးစား၍မရကြီးရီးအိမ်လာပြီဆိုရင်လူမမာဖြစ်သောဒေါက်တာပေ့ချ်နှင့်9မိနစ်များသာနေလျက်ရှိ၍Mrs. Payne မူတနအီနီးပါးမြတ်ကြောင်အချိန်ဖြုံးနေရှိ၏။နှစ်ဦးသောပြောဆိုကြသည့်စကားများမှာရိုးရိုးသားသားအကြောင်းပြစများသာဖြစ်၍အများအားဖြင့်တိုင်ပင်ဆွေးနွေးနေကြသည်မှာငွေရေးကြေးရေးကိစ္စပင်ဖြစ်လေသည်။ Inru ခံမှန်း၍ရန်တော်ဆိုလျင် Lowing Page သည်ငွေကြေးတော်တော်များများကိုစုဆောင်းမိရန်ရှိပေသည်။ Bree ညွှန်ကြားချက်နှင့်အကြံပေးချက်များအရအချိန်ရှိသမျှသူမ၏စုမိများကိုတူဝန်တီထက်တူမအောင်ကြက်ရွံ့ကြံစီနေပေါ်ရလေ။ In root for တော့ယနေ့ချင်းဝေသည်အရေးမကြီးသေးပေ။ဝေသည်သူ့ဘဝအတွက်ထူးထူးခြားခြားအရေးပါတဲ့အရာဝတ္ထုတစ်ခုဖြစ်မလာသေးပေ။သူ့အနေဖြင့်ဂလင်းပညာသင်စရိတ်တောက်ပံ့ရေးအဖွဲ့သို့ပေးအပ်ရန်ရှိသည့်အကျွေးမှုကိုမှန်မှန်ဆက်နံခြင်းလုံလောက်ပေပြီ။ Secret ဝေသောဖို့အတွက်ရှင်လင်းအနေငယ်များသူ့အိတ်ထဲထည့်ထားနိုင်ပြီးပြေဆုံးပေပြီ။ဤနှစ်ခုပြင်သူ့အတွက်လောက်စရာအလုပ်ရှိနေပြီဖြစ်ရာသူ့ဘဝသည်ပြည့်စုံတော့ဖြစ်နေပြီ။အင်ဒရူးသည်မကြာခဏပင်သူ့လောက်ကသူ့အားမြင်များသည့်အကျိုးပြုသည်ကိုစမ်းစစ်တွက်ချက်လေးရှိ၏။နေ့စဉ်နေ့တိုင်းအလုံးဝရရှိနေသောအတွေ့အကြုံများသည်သူ့မောပန်းလွမ်းနေခြင်းနှင့်စိတ်အားငယ်ခြင်းများတွင်သူ့အားတည်ပြောက်သွားအောင်လုပ်ပေးနေသည့်စိတ်များသဖွယ်ဖြစ်နေရှိသည်မှာယုံမှားဖြစ်ပွေမရှိကြီး။စေပညာရှင်ဖြစ်သောဆရာဝန်တို့အနေဖြင့်လည်းသူ့ပညာ၏အခြေအနေကိုစဉ်းစားဆင်ခြင်စပြုလာ၏။ရင်းခဲသို့အလေးနက်ထားယူစဉ်းစားမိလာခြင်းမှလည်းစေပညာလောကကိုပြုပြင်ပြောင်းလဲပြုလိုသောစိတ်ပြင်းပြနေသောဖိလစ်ဒီနီ၏မကောင်းမြင်ဝါဒကြောင့်ဖြစ်ကောင်းဖြစ်လိမ့်မည်ဟုတွေးမိလေ။ဒီနီ၏အယူဆမှာမေဇာစာရွက်တင်ကြားလာခဲ့ရသောအရာဖန်သမျှနှင့်ဆက်ညီမဲ့ပြီးဖြစ်နေ၏။ဒီနီ၏ဝါဒမှာအာဂုပဲဖြစ်ဖြစ်လက်တွေ့မဟုတ်ရင်ငါမယုံဝါဒဖြစ်လေသည်။သူစေကြောင်းသားဘဝကကြုံရသည့်အဖြစ်များကိုပြန်၍စဉ်းစားမိ၏။ကြောင်းသားတယောက်အနေဖြင့် in room မေဆန်သည်ပြထန်းနာသောစာအုပ်ကြီးများအပေါ်၌ယုံကြည်မှုအပြည့်ဝထားခဲ့၏။ရင်းစာအုပ်ကြီးများအာဂုဖြင့်သူ၏အနာဂတ်ဘဝတာယာ၏အတွက်အရာများကိုရှင်းဆိုင်သွားနိုင်ခဲ့မည်ဟုတွက်ခဲ့မိ၏။သူသည်ယူမဗေဒဓာတုဗေဒနှင့်တက်တာဗေဒဘာသာရေးများတွင်အလုံးထူးချွန်သောကြောင်းသားတို့ဖြစ်ခဲ့၏။ပုံကုန်ပြောရလျှင်သူသည်ဤကောင်ကိုအလျားလိုက်ခွေအသေးစိတ်လေ့လာချိန်ကထူးချွန်အောင်ကြိုးစားခဲ့သည်ဖြစ်လေသည်။စေပညာနှင့်ပတ်သက်၍အများစုက
အစဉ်အဆက်လက်ခံခံခဲ့သည်တဘောတရားများအယူအဆများနိနာနေတရားများကိုကြည်သင်ကြားခဲ့ရ၏ထို့နောက်ယောဂအမျိုးမျိုးအကြောင်းယောဂအမျိုးအစား၌ဖြစ်ပေါ်ကြသည့်အသွင်ပြင်လက္ခဏာရများအကြောင်းထို့နောက်ယောဂအမျိုးအစား၌ပေးရသည့်ဇီဝများအကြောင်းကျောင်းမှသင်ကြားပို့ချပေးသည်များတစ်ခုမှကြံကျက်ရမှတ်ရပြန်လေသည်ဥပမာအားဖြင့်ဒူလာယောဂအကြောင်းသင်ကြားပို့ချသည်ဆိုပါစို့ဒူလာယောဂဆိုသည်မှာဘလို့အသွင်ပြင်ဘလို့လက္ခဏာရည်တွေဖြစ်ပေါ်တတ်သည်ထို့ဒူလာယောဂအတွက်ကိုချီကင်စေးပေးရကုသလျင်ပြောင်းနိုင်သည်စသည်ဖြင့်သင်ကြားပို့ချခဲ့ပြီတန်နေတွင်သင်ကြားပို့ချပေးခဲ့သောသူစီယာပါမောကလင်းမလို့ဤအတန်တူညင်းညင်းကိုယခုပင်လည်းပြန်လည်ကြောင်းနေမိသည်ပါမောကလင်းမလို့ကဒူလာယောဂဆိုရင်ဝိညာဉ်ကိုချီစီဆေးဝါးတာပေးအခွင့်20က30လောက်ဝင်သွားရင်လုံးဝပျောက်သွားတာပဲဆိုလေသည်သို့တော့ပါမောက်ကနေပလို့ဆိုသည်လက်တွေ့ကြတော့မှန်ပါ၏လားယခုရတယ်ဆိုသည်အီမေးခွန်းကိုသူ့ကိုယ်သူပြန်ရမေးနေရတယ်ပြီဤသို့မေးနေရင်ချင်ပါလေအကြောင်းမဲ့ဟုတ်အကြောင်းရှိရတာမေးနေရင်ဖြစ်လွန်ခဲ့သောတစ်လကံကဒူလာယောဂတဲ့တို့ဟာကိုချီကင်ဆေးကိုပေးခဲ့တယ်လူနာမှာနာကျင်ကံကဲသောပင်နာကိုပြင်းပြင်းထန်ထန်ထန်စားနေသည့်အခြေအနေရှိသဖြင့်ပြီးခဲ့ရခြင်းဖြစ်၏။သို့တော်လည်းသူပြီးခဲ့သောဆေးသည်လူနာ၏ယောဂကိုပျောက်ကင်းဖို့မဆိုထားနှင့်တက်တာအောင်ပင်မဆန်းစနိုင်ခဲ့ခြင်း။စံပြဆေးချမ်းတွင်ဖော်ပြထားသည့်ဆေးများ၏တဝက်တို့မဟုတ်အပုံ၄ပုံတပုံသည်တကယ်ထိထိရရစွမ်းထက်မြတ်ပါ၏လို့။ရှင်ကဲ့သို့စဉ်းစားမိတော့ကဆေးချမ်းများဆံရဘာနာရက်ကတိကဒေါက်တာအီလီယော၏အတန်ကိုပြန်လဲကြားရောက်ပြပြန်လေ၏ဒေါက်တာအီလီယောကတို့များဖျောင်းချက်အကြောင်းပြောရတော့မယ်ဖျောင်းချက်အကြောင်းပြောရမယ်ဆိုရင်အဲ့ဒီအချိန်မှာပါဝင်တဲ့ပစ္စည်းအကြောင်းကိုစရရတယ်ဖျောင်းချက်ထဲမှာပါတဲ့ပစ္စည်းဟာဘယ်ပင်ကရတယ်ဆိုတာအတိအကျအဆုံးပြန်ပေးနိုင်တယ်ဒါပေမဲ့မန္တီလာကအများဆုံးတွင်တယ်ဆေးကတော့လိမ့်သေးပဲအနာအစာတွေကိုလိမ့်ပေးလိုက်ရင်အော်လောင်းကိုတက်တာပြောင်းပြန်တွေ့ရတယ်။ကိုယ်ကိုလည်းနိုင်တယ်။စသည်ဖြင့်အချိန်တုန်းကရှင်းပြခဲ့လို့ဒေါက်တာအီလီယော၏ပညာပို့ချမှုသည်လက်တွေ့ကျတော့အံဝင်ခွင့်ကြောင့်ဖြစ်ပါမှာသောတန်ရက်သည်ဝင်လာခဲ့ရဖြစ်တယ်။အီလီယော၏ဖျောင်းချက်ကိုလက်တွေ့တွင်သူကိုယ်တိုင်စမ်းသပ်အသုံးပြုခဲ့ပြီးပါတော့။တကယ်ဆိုတော့အီလီယော၏ထုံလင်းစည်းမျိုးကိုလက်တွေ့သုံးဆွဲခဲ့မှုချက်ရှိရမှတူစေ။သူဒီရတော့ဆိုရင်ဒေါက်တာအီလီယော့ပို့ချပေးနေတဲ့အကြောင်းအရာအချက်အလက်များမှာသူကိုယ်တိုင်လက်တွေ့စမ်းသပ်လုပ်ကန့်ခြင်းမှာရရှိထားသောအချက်အလက်များမဟုတ်ဘူး။ဆေးချမ်းများထဲမှာရလာတဲ့အချက်အလက်များကိုစာအုပ်ကြီးအတိုင်းတဆင့်ပြန်၍ဖောက်သည်ချထားခြင်းများသာဖြစ်ပေသည်။သူပို့ချပေးနေသည့်အချက်အလက်များမှာဤဆေးချမ်းထဲမှာမဟုတ်လျင်ဟိုဆေးချမ်းထဲကဟိုဆေးချမ်းများမှာမဟုတ်လျင်ဤဆေးချမ်းထဲကဤများသာခြားနားမှုရှိ။ပို့ချချက်အားလုံးသည်စာအုပ်ထဲတွင်ပါသည့်အတိုင်းသာအခုအပပြည့်တရေတည်ယူ၍ပြန်လည်ပြောပြနေသည့်သဘောသာဖြစ်လေသည်။သူ Dream Bee မြို့သို့ရောက်လာခဲ့သည့်ပထမညကသူဆက်ထားသောဆေးပင်းကိုကြည့်၍ဂျင်းဂျင်းနှာခေါင်းရှုံ့ခဲ့မှုလေသည်။ဂျင်းဂျင်းသည်ဆေးဆက်သမားများကိုရောဆေးအလုံးအချွန်ဆွဲတောက်သူများကိုပါဆက်ဆုပ်ရွှန်ရှာသူဖြစ်လေသည်။ဂျင်းဂျင်းကတော့ဆေးတရာခြင်းတွင်တဝက်ခန့်မြတ်သာထိရောက်အသုံးဝင်သည်ဟုအခိုင်အမာပြောခဲ့ရှိ၏။ကျန်တဝက်ခန့်သည်မစင်နှင့်အတူတူပင်ဖြစ်သည်ဟုပြည့်ပြည့်ခါခါဆိုလိုက်ရှိသည်။ဒင်းဒီဤဆိုဒင်းဒီအယူဆဒင်းဒီဤခံယူချက်ဒင်းဒီဤသဘောထားများကိုသူကိုယ်တိုင်လေးနက်ထားစဉ်းစားခဲ့ဖို့သည်။တတိယရာနဲ့အကြိမ်ချင်းအချက်ချဝေဖန်သုံးသပ်ခဲ့ပြီးပါသည်။ဒင်းဒီမှန်သည်မှားသည်ဟုသောအဖြေကိုမပေးနိုင်ခဲ့ပေ။ရောက်တဲ့ရာတွင်နှစ်ပင်ရစ်ကင်းလမ်းရှိအိမ်အမှတ်3သို့ရောက်လာခဲ့သည်။သူ၏ဒုနာမှာဂျိုးဝီဟောင်ဝဲအမည်ရှိအသက်9နှစ်သားရွယ်ကလေးတစ်ယောက်ဖြစ်သည်ခလေးမှာဝတ်သက်ပေါက်နေခြင်းဖြစ်၏တိတ်ပြီးဆိုးရသည့်အခြေအနေမဟုတ်တော့လဲဆင်းရဲသောအိမ်နောက်တစ်ခုဖြစ်သည်ဖြင့်အိမ်တွင်အခြေအနေသည်လူနာနှင့်မတင့်တော်လာ၏အထူးသဖြင့်ဂျိုးဝီမိခင်အတွက်တက်တောင်တတဖြစ်စေမည့်အခြေအနေမျိုးမဟုတ်ပေခလေးဘာကင်မစ္စတာဝဲဟောင်းမှာကြောက်တွင်းနေစားအလုပ်သမားတဦးမျှသာဖြစ်၍အဆုတ်ရေဝင်ယောဂဖြစ်နေသည်ဖြင့်အိပ်ရာထဲလဲနေသည်မှာသုံးလမြောက်ရှိခဲ့ပြီဖြစ်တော်လဲဘရုနာကြီးနှင့်ယောကြီးဆို၍တပြားတစ်ချက်မှမရခဲ့ပေ
စိတ်တဘောသာယူသား၍တိမ်မွေ့အေးစိလာသော message ဟောင်းဝဲသည်မန္တမဆွမ်းဖြစ်နေရှာသည့်လင်းတဲ့အာပြုစုရင်ကသူ့အာသူ့ကိုကကိုတူကိုနရှာဝေစားတော့နေရတယ်ဖြစ်ပေသည်တပတ်စီတွင်ဘီဒီစရာဖျားရှက်ကိုကြောင့်၌တန်ရှင်းရေးအလုပ်သမားဖြင့်ဝင်လောက်ကလင်းတဲ့နှင့်ကလေးနှစ်ယောက်အားရှာဖွေကျွေးမွေးနေသူဖြစ်သည်အလုပ်ကတပတ်လင်းတဲ့လူမမာကတပတ်အိမ်မှုကိစ္စဘရီယာကတဖက်နဲ့မအားလက်သည့်ရှိနေသည့်ကြားထဲမှာပဲယခုတပံဝတ်သက်လူနာကိုတိုးလာပြန်ခြင်းဖြစ်၏လူနာကိုကြည့်ရှုအဖြစ်တွင်အင်ဒရူးသည်အိမ်ဝါကမှရက်ကမက်ဆက်ဟောင်းဝဲနှင့်စကားဆက်မိပြောမိသည်သူသည်တကယ်ပင်မက်ဆက်ဟောင်းဝဲအတွက်ကိုချင်းစာကစိတ်မကောင်းဖြစ်နေမိ၏မက်ဆက်ဟောင်းဝဲလည်းဒုက္ခပဲနော်အလုကတဖက်လူမမာကတဖက်နဲ့နားရတယ်လို့ကိုရှိမှာမဟုတ်ဘူးခမရတော့စိတ်မကောင်းပါဘူးဟုတ်အငယ်ကောင်အင်ဒရစ်ကိုလေကြောင်းမလို့ပဲထားမှဖြစ်လိမ့်မယ်အင်ဒရစ်ကိုကြောင်းလို့လို့ကတော့သူ့ကိုပါထင်ရမယ်လို့ကတိုးလာအောင်ပါတေချာနေပြီအင်ဒရစ်မှာဝတ်သက်ပေါင်းနေယူဝီညီငယ်ဖြစ်နေသည်မစ္စတာဟောင်ဝဲကအင်ဒရူးအားမော့ကြည့်သည်အလုံးနဲ့လက်မပြတ်အောင်လုံအောင်သဖြင့်သူမ၏လက်ပွားများမှနေရဲနေပြီးလက်ဆင့်များမှရောင်ရက်ရှိပေသည်မစ္စဘာဘလူကတော့မစ္စဘာလူကတော့အင်ဒရစ်ကိုကြောင်းလွန်ပါလို့ပြောသွားတယ်တောက်တာမစ္စဟောင်ဝဲအားတနာစိတ်ဖြစ်မိရမှာထိုစကားကြားလိုက်ရတဲ့အခါစိတ်ခဲတွင်ကတိကဖြစ်သွားလေသည်မစ္စဘာလို့ဆိုတာဘာသူလဲမစ္စဘာလို့ဗန်လန်းကျောင်းကဆရာမလေးပါမစ္စဟောင်ဝဲသည်အင်ဒရူးအခြေမနက်ဖြစ်သွားသည်ကိုတတိမပြုံမိခြင်းရိုးရိုးတန်းတန်းမေ့သည့်ဟုပင်ထင်သဖြင့်အေးအေးဆေးဆေးနှစ်ပင်သူပြောတဲ့တမန်ကိုစိုက်ရပြောလေ။ကနေ့မနက်မင်းဆက်ပါလို့အိမ်ကိုလာလေတဲ့တော်တာ။ကျမမနိုင်မနေဖြစ်နေတာကိုမြင်တော့သူလည်းစိတ်မကောင်းဖြစ်သွားတယ်။ဒါနဲ့ပဲအင်ဒရစ်ကိုကြောက်လို့ပါလို့ပြောသွားတာပါပဲ။အင်ဒရစ်ကိုကြောက်မလို့ပဲထားမယ်ဆိုရင်လည်းကျမအဖို့မထွက်တာအမှန်ပဲ။အလုကတဖက်အိမ်မှုကိစ္စကတဖက်နဲ့ဘလို့စီစဉ်ရမယ်ဆိုတာဖခင်သခင်မှပဲသိတော့မှာပဲ။အင်ဒရူးမှာစိတ်မြန်လို့ဖြစ်ရာကျောင်းဆရာမကြီးဝင်ရောက်ဆွဖတ်မှုပေါ်တွင်မချေမနှက်ဖြစ်မိ၏မစ္စဟောင်းဝဲညွန်ပြခဲ့သည့်အတိုင်းသာလက်မစ္စဟောင်းဝဲဖြင့်မိမိညွန်ပြခဲ့သည့်အတိုင်းသာလိုက်နိုင်ရမည်ကျောင်းဆရာမကြီးစကားကိုနားထောင်စရာမလိုဟုဟော်ဟော်တိုင်တိုင်ပြောချလိုက်ရင်စိတ်ကူးလိုက်မိသေးတော့လေဤကိစ္စမှာမစ္စဟောင်းဝဲကအဖြစ်ညံမိအခြေအနေမျိုးမဟုတ်သဖြင့်ဘာမှမပြောတော့ပဲနှုတ်ဆက်၍ထွက်လာခဲ့လေ၏ခရစ်ကီးလမ်းမပေါ်ရှောက်သွားချိန်တွင်သူ့ဒေါသအချိန်မှာတည်းရရှိနေပြီဖြစ်ရာမျက်နှာတစ်ခုလုံးညံ့နေရရှိ၏အင်ရူဒီအလောက်တစ်ခုခုတွင်ဝင်မဆွဖတ်တယ်မဲ့ဝင်ဆွဖတ်ခြင်းကိုအလွန်ဆက်စုပ်မုန်းတည်သူဖြစ်၏အထူးသဖြင့်သူ့အလုပ်ထဲတွင်မစီမဆန်ဝင်ရောက်ဆွဖတ်ခြင်းကိုနည်းနည်းကလေးမှသိခံနိုင်လို့မဟုတ်ပေအကဲ၍များဝင်ရောက်ဆွဖတ်သူသည်အမျိုးသမီးဖြစ်နေပါကအလွန်မခံမရနိုင်အောင်ဖြစ်တတ်သည်မှာသူ့အကျင့်ဖြစ်လေသည်ယခုကိစ္စတွင်မစီမဆန်ဝင်ရောက်ဆွဖတ်သွားသည်မှာကျောင်းဆရာမမစ္စဘာလိုဆိုတော့အမျိုးသမီးဖြစ်သည်သူသည်မစ္စဘာလိုအားတွေးမိတိုင်းဒေါသဖြစ်လျက်ရှိ၏အင်ဒရီအခုဂျိုးဝီသည်ဝတ်သက်ပေါင်းနေသည်ဖြစ်ရာဝတ်သက်ပေါင်းနေသောကလေးငယ်တအုပ်နှင့်တအိမ်နှင့်တန်းနှင့်ဆိုတလို့တပူပူတတော်နေထိုင်လျက်ရှိသည့်ညီငယ်ဖြစ်သူကကျောင်းတက်ခွင့်ပြုပါကအခြားကလေးများကိုပါဝတ်သက်ပေါက်နိုင်ကြရှိ၏သူကြောင့်လည်းအင်ဒရီကိုကျောင်းမလို့ပဲခွင့်ယူ၍အိမ်မှာခိတ္တများထားရန်သူညွှန်ကြားခဲ့ခြင်းဖြစ်ပေသည်ယခုမူကျောင်းဆရာမကနားမလဲပါမလဲနဲ့ကျောင်းတက်ခွင့်ပြုခဲ့တဲ့အရာတတ်တတ်မဲ့ဝင်ရရှုပ်ရှင်ဖြစ်တယ်ဟုသူယူဆတယ်။ဤကိစ္စတော့အခုချက်ချင်းပင်မစ္စဘာလိုဆိုသည့်ကျောင်းဆရာမနဲ့တွေ့ဖြစ်ချင်းမှဖြစ်မည်ဟုဆုံးဖြတ်လိုက်လေ။၅မိနစ်ကကြာတွင်အင်ဒရူးမစ္စန်သည်ဘန်လန်ကုန်စင်အတိုင်းချက်သွားပြန်ရှိလျော်၏။ကျောင်းထဲရောက်တဲ့အခါကျောင်းဆောင်ညွှန်ပြသည့်အခန်းစီသို့ဦးတည်၍ချက်သွားသည်။သူသည်ပထမတန်းအခန်းရှိရောက်နေလာချင်းတကားကိုတုံးလေးချက်မြောက်ခောက်၍အတန်ပေးလိုက်ပြီးအထဲမှာအဖြေမရသေးမိခင်တန်းနဲ့သူဝင်လာခဲ့လေ၏အခန်းမှာကြည်ကြဲဝုန်းဝုန်းရှိ၍တိကျဖွဲ့ထားသောအခန်းဖြစ်သည်ဒီကောင်းလေးတန်းရ၍တန်ရှင်းသက်ရလာပြီသည်ဤအခန်း၏တစ်ဖက်စွန်းတွင်စောင်းမိခွေကြီးတို့ရှိသည်ကလေးအလုံးမှာအသက်9နှစ်အောင်အရွယ်များဖြစ်ပေသည်သူရောက်သွားချိန်တွင်မော်လယ်ပိုင်ကျောင်းခိတ္တနားချိန်ဖြစ်၍ကလေးတိုင်းဖန်ခွက်ကိုစီနှင့်လို့တော့ပြရသည်မြို့နယ်တပ်ထုတ်တွင်အလုသမားအစီအယုံအခွဲ၏အလုသမားများတပ်သားချောင်းကြီး၏အစီအစဉ်ရက
ခလေးများအခမဲ့နေလင်စာကျေမွေးနေခြင်းဖြစ်လေသည်အင်ဒရီမျိုးလုံးစုံသည်ဆီယမ်မာဘော်ဒနာစုဆက်ရဲ့ရှိသည်ဆီယမ်မာကမူသူ့အားကြောပင်းလျက်တောက်တင်ပုံးကြီးပေါ်တဲ့ပုံစံများရေးခြင်းဖြင့်အလုံရှုံနေသည်ဖြစ်ရာသူ့ဝင်လာသည်ကိုလည်းမမြင်သူ့အတန်ကိုလည်းကြားဟန့်မတူပဲရုပ်ကြီးရဲ့နောက်သို့အလှက်ချိန်မှာသူ့အားမြင်တွေ့သွားခြင်းဖြစ်လေသည်သူသည်တပတ်သက်တယောက်တည်းစိတ်ဆိုးလာလို့ဖြစ်ဒေါသအရှင်ဖြင့်မြည်သူတံခါးများခွင်တောင်းခြင်းမပြုဘဲဒေါသတကြီးဖြင့်အတန်တည်းဝင်လာသူဖြစ်ရာသူ့ဘာသာသူစိတ်ထဲကမလုံမလဲဖြစ်နေမိလေသည်ဆီယမ်မာကနောက်တော့လေလူချင်းမင်းနဲ့ချင်းဆန္ဒတဲ့အခါတွင်မူအင်ရူမာခက်အန်းအန်းဖြစ်လျက်ရှိလေသူ့အားကြည့်နေသည့်မစ်မာလိုဤမျိုးလုံးမျိုးချင်းများထဲမှပြန့်နေသည့်အံ့ဩမှုကြောင့်တုံဆိုင်သွားခြင်းလည်းဖြစ်ကောင်းဖြစ်ပေမည်စိတ်ဆိုးပြီဆိုရင်ဟန်ဆောင်၏နေတတော်သူ့မျက်နှာမှာလဲဒေါသစိတ်နဲ့ရှက်စိတ်တို့ပေါင်းဆက်ကနေမြန်သည့်ထက်နေမြန်လာလေသည်မစ်ဘာလို့ဆိုခမားလားဟုတ်ပါရဲ့ရှင်ကျွန်မမစ်ဘာလို့ပါမစ်ဘာလို့ဒီသွေလျက်လျက်ဖြစ်သည်အညောင်စကတ်နဲ့သုံးမွေးချေအိတ်ရှင်နဲ့ခုံထူထူဖနက်ကိုစီးထားတယ်သူနဲ့တတ်တူရွယ်ရွယ်လောက်ရှိတယ်မြို့ခံမရသည်သူ့ထက်ငယ်ရင်းလဲတိတ်ပြီးငယ်တဲ့မြေမထင်ပေအနည်းဆုံး22နှစ်ခန့်တော့ရှိလိမ့်မည်ထင်၏မစ်ဘာလို့ဤမျိုးလုံးသည်စူးစမ်းလိုသောအကြည့်ကိုဖော်ပြနေ၏မျက်နှာပေါ်ရှိအပြုံးကမဝင့်မရဲနှင့်ပြော့ညံ့ညံ့နိုင်လာပေသည်ကလေးများတင်ချားပူးချနေရသဖြင့်စိတ်ပန်းကိုယ်ပန်းဖြစ်နေရန်ရှိ၏မိတို့ပင်ဖြစ်စေအင်ဒရူးကိုတော့လိုလိုချင်ချင်ကြိုဆိုမည်ဟန်အမှုရာအထင်သာပြလက်ရှိပေသည်ရှင်ဒေါက်တာပိတ်ရှင်လာတော့ဆရာဝန်တဲ့မဟုတ်လားအဲ့ဒါကအရေးမကြီးပါဘူးအင်ဒရူးအန်ကမဆက်ဆက်နိုင်လုံးလာလေသည်ကျုံနာမီကဒေါက်တာမေဆန်အင်ဒရူးမေဆန်ခမားစီမှာယောဂကူးဆက်နိုင်တဲ့ခလေးရရှိနေတယ်အင်ဒရီဟောင်းဝဲဆိုတဲ့ခလေးပဲသူ့ကိုကဝတ်တပ်ပေါက်နေတယ်အဲ့ဒါခမားသိရမဟုတ်လားတိတ်ဆိတ်ပါတယ်သို့တော်လည်းမစ်ဘာလို့ဒီမျိုးလုံးများတွင်ရင်းနှီးကင်မလိုကြီးအရေးအယံရှက်တန်းစေပင်နှစ်ဘူးစရင်ဝဲပြန်ကြနေတော့သူမကြီးစပင်ကများကိုလဘဝနဲ့တိတ်ွေတင်လာရင်ကဟုတ်ကဲ့ပါကျမသိပါတယ်လို့ပြောတယ်အင်ဒရူးကမို့သူရောက်လာတယ်လို့ဘေးဆိုင်ပြပြလာစေမရှိဘူးအချင်းရောက်ပါစောစောကတည်းကပို၍စိတ်တူလာတယ်ဒီကလေးကိုခင်ဗျာဘာကြောင့်ចောင်းတက်ခံပြရဒီကလေးကိုចောင်းမှထားတာဟာဥပဒေစင်ကန်းကိုစန့်နေတာလေအတူတူပဲဆိုတော့ခင်ဗျာမသိဘူးလားအင်ဒရီးကမှမောင်းတင်းလုံးလာတယ်ဖြစ်ရမစ်ဘာလို့အင်းမျက်နှာထားတယ်ရုပ်ရည်ချက်ချင်းပင်ပြောင်းသွားတယ်ခင်မရင်းနှီးလို့ဒီအရေးအယံကနေလည်းဖြတ်ခနဲ့ပြောက်ပဲသွားလေ။သူမဝတ်ထားတဲ့အဖျော် blocks အင်ဂျီတွေသူမ၏အလှကိုပို၍ပြင်ပစေသည်ဟုထင်ရသည်။ဒေါသအရှင်ကသူမ၏အသက်ရှူတံမှာနှင်းမြန်လာတော်လဲစကားပြောသည့်အခါတွင်ထိတ်ထိတ်လိမ့်လိမ့်ရှိသည်။ခက်ဖြည်းဖြည်းခက်မှန်မှန်ခက်အေးအေးပင်ပြောခဲ့သည်။ဒီမှာကြောင်းလာတဲ့နေရဲ့ကလေးအားလုံးလိုလိုဝတ်တပ်ပေါက်ပြီးကြပြီ။မပေါက်သေးတဲ့ကလေးတွေလည်းမကြရင်ပေါက်ပါမယ်။အနည်းနဲ့အများတကယ်လို့အင်ဒရစ်ကြောင်းမတက်ရဘူးသူ့အတွက်အကောင်းဆုံးအဟာရဖြစ်ဆုံးအစာဖြစ်တဲ့နှုတ်ကိုမှန်မှန်မပေါက်ရမယ်နေမယ်နွားနှုတ်ကသူ့အတွက်အမတန်လိုအပ်နေတဲ့အစာတစ်ခုပဲအခုကြုံပြောနေတာသူနွားနှုတ်တော့ဖို့ကိစ္စနဲ့ဘာမှမဆိုင်ဘူးသူ့ကိုတခြားကလေးနဲ့မရောပဲခွဲထားဖို့အဲ့ဒီအစ်စာကိုပြောနေတာမစ်ဘာလို့ကလည်းအလျှော့မပေးသေးဘူးကျမသူ့ကိုခွဲထားတယ်လေကျမအကောင်းဆုံးလို့ထင်တဲ့နည်းနဲ့ခွဲထားတယ်ကျမပြောရမယ်ဟိုခြေကုန်းတိုင်းတွတ်ကြည့်ပေါ့မစ်ဘာလို့ကမျက်လုံးတစ်ချက်ဝေးတာအင်ဒရီယာပြတယ်အင်ဒရူးကသူမ၏မျက်လုံးဝေးရတဲ့လိုက်ကြည့်တယ်အသက်9နှစ်မြောက်သာရှိသေးတော့အင်ဒရီယာမိဖို့ခုံပြီးခုံတစ်လုံးပေါ်ဝဲတဦးတည်းထန်ရက်ရှိပေသည်သူကသူ့ဘဝနဲ့ပြီးအလုံးကျေနပ်နှစ်သိမ့်နေပုံရ၏သူရှိမရှိလုတ်ခံပွားမှာတော့တခြားဘာပေါ်မှစိတ်ဝင်စားသေးဖို့မပေါ်ဘူးလုတ်ခံပွားကသာဆုံးဆုံးမမှန်ကြည့်လျက်ရှိပေသည်ဤမြင်ကွင်းသည်အင်ရိဒေါသကိုတဆတိုးစေသည်မရေချင်းရေချင်းမလို့တမာတမ်းနှင့်တယောတလို့စောင့်တလို့ရေချလိုက်ဒီဟာခမားစိတ်ကူနဲ့ခမားခွဲထားဖို့ဟုတ်စားဟမ်ဒါကျုပ်အစီစဉ်ကျုပ်စိတ်ဘူးမဟုတ်ဘူးခမားအခုချက်ချင်းဒီကလေးကိုအိမ်ပြန်ဖို့ပါအခုရှင်ရက်နေတဲ့အခန်းမှာရှင်ကဘယ်လိုလဲဆိုတော့ရှင်မသိဘူးထင်တယ်ရှင့်ကိုအထင်ကြီးပြီးမြောက်ပင်ပင်နေတဲ့လူတွေကအမိတ်ပေးခြင်းပေးလို့ရမယ်။ဒီမှာတော့ရလိမ့်မယ်မထင်နဲ့။ဒီအကြောင်းမှမသူဆိုဘူး။ကျမစကားကိုသာနားထောင်ရမယ်။လိုက်နိုင်ရမယ်။
ကျမကဘသူ့စကားကိုမှနားမထောင်နိုင်ဘူးဘသူ့ဩဇာဘသူ့ဩဇာမှမခံနိုင်ဘူးမစ်ဘာလို့ရေးစကားကြောင့် in room မှာတကူလုံးထူပူသွားသည်ဒေါနတ်တကြီးဖြင့် miss ဘာလို့အားဆူဆူရေးရေးကြည့်နေသည်ခမရဟာဥပဒေချိုးပေါက်နေဆိုတာသိရလားဒီကလေးကိုဒီမှာထားမှငွေမရှိဘူးဆိုတာပေါ့သိရလားဒီတိုင်းဒီကလေးကိုဆက်ထားနိုင်မယ်ဆိုရင်ကျုပ်သက်ဆိုင်ရာကိုတိုင်ရလိမ့်မယ်Miss Baloy လက်တွင်း၌စုပ်ကန်ရသောမြေရီရောက်မော့မော့ကြည်ကြရှိသူကိုမြင်ရခြင်းအပြင်သူမ၏ဒေါသရိပ်မှတရေရိပ်တက်လာနေပြီဖြစ်ကြောင်းသိသာနေပေသည်သူမသည်အင်ဒရူးအားမထီတရေကြည့်လိုက်ကပမာမခန့်ဒေသဖြင့်ပြန်ပြောလေသည်ဩဒီလိုလားဒီလိုဆိုရင်တော့ပါရှင်တန်ရင်နဲ့စီတော့တိုင်ပေါ့ကျမအဖမ်းခံရမှရှင်ကျေနပ်မယ်မဟုတ်လားတွားတွားတိုင်ပေါ့အင်ဒရူးသည်ဘာပြန်ရမျိုးမှန်းဘာပြန်ပြောရမှန်းမသိလောက်အောင်ဖြစ်သွားသည်သူ့အချင်းကြီးသည်အရှုံးမတ်တို့ရောက်နေပြီဟုနားလေလာမိလေ၏သူသည်မစ်ဘာလို့၏မျက်လုံးများကိုစူးစူးရဲရဲကြည့်သည်မစ်ဘာလို့ကလည်းအနိုင်မခံအရှုံးမပေးဘဲသူ့အားပြန်၍စူးစူးရဲရဲကြည့်လျက်ရှိသည်စက္ကန့်ပိုင်းများကြာအောင်တယောက်မျက်နှာတစ်ယောက်ကြည့်လျက်ရှိကြလေ၏မစ်ဘာလို့၏နုညံ့ပြောပြောသောလေပင်ကျော်စက္ကန့်တို့သည်ထောင်လျက်ရှိ၏သူမသည်နှကန်းကိုခတ်တင်းတင်းကြိုက်ထားလေသည်ကဲရှင်းကိစ္စပြပြမို့လားရှင်းကိစ္စကဒါပဲမဟုတ်လားပြောပြောဆိုဆိုနှစ်ပင်ခလေးများဘက်သို့ပြလိုက်သည်တတတို့ထားကြစမ်းဆရာမပြောသူလိုက်ပြောကြစမ်းကောင်းသောမနက်ခင်းမှာဒေါက်တာမေဆန်အခုလိုလာလေလားကျေးဇူးတင်ပါတယ်ခလေးများကလက်ခလေးတွေပိုင်တင်းကြီးကြညာနဲ့မတ်တက်ရိုက်လိုက်ကြပြီသူတို့ဆီမှာမစ်ဘာလိုခန်းတီတိုင်းလိုက်၍တံပြန်ဆူလိုက်ကြလေ၏မစ်ဘာလိုကအင်ဒရူးအားစာသင်ခန်း၏အဝင်တကားစီကြီးလိုက်ပို့သည်အတူတွဲရှောက်လာခြင်းတွင်ရှက်စိတ်နှင့်မကန့်ခြင်းစိတ်တို့ကြောင့်အင်ဒရူးမှာထူပူလျက်ရှိလေ၏မစ်ဘာလိုသည်သူမ၏ဒေါသကိုအံ့ဖွယ်ကောင်းလောက်အောင်ထင်းထင်းကပြောဆိုဆက်ဆံသွားခဲ့၏သူကမူအထင်အသေးမရှိဘဲစိတ်လွတ်ကွန်လွတ်ပြုမူပြောဆိုခဲ့မိ၏နှစ်ဦးနှစ်ဖက်ပြန်၍ပြည်လည်သွားစေရန်စကားပြောင်းပြောင်းမိဟုစိတ်ကူးသည်သို့တော့သူစဉ်းစားစိတ်ကူးနေစေမှာပင်သူ့နောက်မှာတကားသည်ညှင်းညင်းသာသာပဲပိတ်သွားလေတော့၏ကျေးဇူးတင်ပါတယ်ခင်ဗျာအခန်း6ကိုဆက်လက်နားထောင်ပေးကြပါခင်ဗျာ